ဖြစ်နေတဲ့တောင်ကကျွဲတွန်းအနောက်မှရှူလီတောင်မြို့ကျွန်းတောင်ပေါ့နော်အဲ့တောင်နဲ့ပတ်သက်ပြီးတော့ကျွန်တော်အစအချေပြီးနည်းနည်းလေးပြောပြရမယ်ဆိုလို့ရှိရင်သူက6လပိုင်းမှာပြစ်တဲ့ပထမအကျင့်လေလံမှာပေါ့နော်ဟိုကျွန်တော်တို့ဒီအဲ့ဒီတောင်ကိုမှနေတားပြီးတော့ဖြတ်ပေးထားတယ်ပေါ့ပြည်သူလူထုလှုပ်ရှားဖို့ဆိုပြီးတော့အဲ့မှာကျွန်တော်တို့ကလည်းပျော်တာပေါ့ဗျာဒါတိုးပေမဲ့လို့သူက28ရက်9လ2017နေ့မှာတော့အဲ့နိုင်ဦးဆိုတဲ့လူကမြေရိုးတစ်ချောက်ပြီးလိုက်ကျင်ကြတယ်သူရတယ်ပေါ့နော်ဒီတောင်သူပိုင်နေဖြစ်တဲ့အတွက်ငါမဖမ်းရဘူးလို့ပြောတယ်အဲသူတို့နိုင်ဦးရတယ်ဆိုတာလဲဘလို့ရသွားမယ်လဲကျွန်တော်တို့မသိလိုက်ဘူးပေါ့လေအာနာပိုင်နေနဲ့ပေါင်းပြီးတော့လှုပ်ရှားတယ်လို့ပဲကျွန်တော်တို့ကထင်မြင်မိတယ်တိုးမယ်လို့သူတို့သွားမိတဲ့အခါမှာတော့သူတို့ကတော့ရသွားတယ်လို့ပြောတယ်ငါလုပ်ငန်းကတော့အဲ့ဒီအခါမှာကျွန်တော်တို့ကဟိုစိတ်ထဲမှာဟိုမှဖြစ်တာနဲ့တမနာရှိကိုကျွန်တော်တို့က28ရက်8လ2017နေ့မှာအတနာခံစာတင်တယ်ကျွန်တော်တို့ဒီတောင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူလူထုဆင်းရဲတဲ့ပေါ့နော်ပြည်သူလူထုလက်လုပ်လက်စားလေးတွေပြည်လည်အောင်ပုံစံပြချပြပါဆိုပြီးတော့ကျွန်တော်တို့ကအတနာခံစာတင်လိုက်တယ်ပေါ့ဗျာအဲ့ဒီအတနာခံစာတင်ပြီးတဲ့နောက်မှာသူတို့ကအဲ့ဒီအတနာခံစာကိုဖမ်းမိပြီးတော့ကျွန်တော်တို့အပေါ်မှာသူတို့ကရန်ကိုတင်းကျက်လာတယ်ပေါ့နော်သူကကျွန်တော်တို့ဒီစက်တွန်ကျွန်းလက်ပန့်ကျွန်းဘော်ဒီပေါ်တော်မူအဲ့လေးရောနဲ့တက်ဆိုင်တဲ့နေရာတွေမှာပေါ့လေသူကအရာယူမြက်ကနေပြီးစီယိုးခတ်ထားတာပေါ့စီယိုးဆိုတာကလည်းတကယ်ကိုကြီးကြီးကျယ်ကျယ်ကြီးပါပဲကျွန်တော်တို့မျိုးရိုးနန်းတော်မျိုးရိုးကြီးလိုမျိုးအကြီးကျယ်ခတ်ထားပြီးတော့ကျွန်တော်တို့ဝင်ပေါက်ထပ်ပေါက်လေးလေတစည်းစာလေးပေါ့လေအဲ့ဒါလေးတစ်ပေါက်ပဲဖြန့်ထားတယ်ပေါ့သူအဲ့လိုပေးလိုက်တဲ့အတွက်ကျွန်တော်တို့ကဖြက်လန်းပေါက်လေးတစ်ပေါက်ရှိတယ်ဗျအကြောင်းသားတွေကအကြောင်းသားတက်ရတဲ့အခါမှာဖြက်လန်းပေါက်ကလေးကနေပြီးတော့ကျဲတုံးတုံနဲ့တော်ရွာကိုတော်ပြီးတက်လို့ရှိရင်ပေါ့နော်အဲ့ဖြက်လန်းပေါက်ကသွားရင်နိုင်ဝက်လောက်ပဲကြာတာပေါ့ဗျာဒါပေမဲ့လို့အခုသူပိတ်ထားတဲ့အတွက်ကျွန်တော်တို့ကသူပေးတဲ့အပေါက်ကလေးကနေပြီးတော့မြက်ကိုပတ်ပြီးတခွေ့တခွေ့သွားရတယ်လို့ပဲကျွန်တော်တို့ကចောင်းသားလေးတွေကចောင်းသွားမယ်ဆိုလို့ရှိရင်တနားရခွဲလောက်ကိုကြာတာပေါ့လေအဓိကတော့ကျွန်တော်တို့မြစ်ထဲကနေပတ်သွားတဲ့အတွက်သူတို့လှိုင်းနေလေတွေကြားမှာသွားတော့အသက်အန္တရာယ်လဲစိုးရင်ရတာပေါ့ဗျာဟိုတလောကနိုင်ရီတစ်ခုပေါ့လေနိုင်ရီတစ်ခုတော့ကလည်းသူ့ကိုပဲအကြောင်းကြားပြီးတော့ဒီနိုင်ရီကိုလမ်းပေါက်ဖွင့်ပေးဖို့ကျွန်တော်တို့ကဟိုတောင်းပန်ပြီးတော့မှဖွင့်ခိုင်းပြီးတော့မှကျွန်တော်တို့ကသွားရတဲ့ပုံစံမျိုးပေါ့လေအဲ့လောက်ထိပိတ်ဆို့ထားတာပါပြီးတော့အဲ့လိုဖြစ်ပြီးတဲ့နောက်မှာဒီ22ရက်17လ2017ပေါ့ဗျာမနေ့ပိုင်းအချိန်ကြီးပေါ့တနာရီလောက်မှာပြောလှေနှစည်းဝင်လာတယ်ဗျာရွာထဲကိုအဲ့အပေါက်ကလေးရနေပြီးတော့လူ40လောက်ပါတယ်အဲ့မှာပြည်သူစစ်အဲ့သူတို့ခေါ်လာတဲ့မူပင်ပြည်သူစစ်တွေလည်းပါတယ်အဲမိသက်တွေလည်းပါမယ်ပေါ့လေသူတို့နိုင်ဦးတို့သူ့ဖေဦးရဲ့မြင့်တို့လည်းပါတာပေါ့အဲ့ဒီအချိန်မှာပဲဟိုဆိုသူတို့နဲ့အနည်းဆုံးမှနေတယ်ကိုတန်းရေးအိမ်ဟောပေါ့လေသူတို့အဲ့လှေနှစည်းမှာပါတဲ့လူတွေကလေးကွာတွေနဲ့ဝိုင်းပစ်ကြတယ်ဗျာမိုးရွာသလိုပါပဲဂဲမိုးရွာချသလိုပဲသူတို့ဝိုင်းပစ်ပြီးတော့သူတို့ဝိုင်းနှားလိုက်တယ်ကိုတန်းရေးအိမ်ဟောဝိုင်းပြီးတဲ့အချိန်မှာသူတို့ကတနက်တစ်ချက်ဖောက်တဲ့အချိန်မှာကိုတန်းကြီးကကြောက်လန့်ပြီးအောက်ကိုခုန်ဆင်းတယ်။ခုန်ဆင်းတဲ့အချိန်မှာသူတို့ကဝိုင်းပြီးတော့လက်ထိတ်ခတ်တယ်။ခတ်ပြီးတော့ကိုတန်းကြီးကိုရိုက်နှက်ပြီးတော့အဲတရားတော်မှာခေါ်သွားတယ်။အဲ့ချိန်မှာအဲ့နောက်မှာရှိရဲကျွန်တော်တို့ရွာလက်ပံကျွန်းကျွန်တော်ရွာလူတွေကလည်းတနက်တန်ကြာဖောက်တယ်ဆိုတော့ပြေးကြတာပေါ့လေရွာမအောင်ထွက်ပြေးကြတာပေါ့အဲ့မှာဝင်စည်းနေပြီဆိုပြီးတော့အဲ့ချိန်မှာသူတို့ကလည်းရွာသားတွေဂျန်တဲ့လူတွေကလည်းအုံဆင်းလာတာပေါ့လေအုံဆင်းလာချိန်မှာသူတို့ကအဲ့ကိုတန်းကြီးကိုအဲ့လိုမျိုးခေါ်သွားကြတယ်ခင်ဗျာ။ကျွန်တော်တို့ရွာသားတွေအနေနဲ့ကတော့ဗျာကျွန်တော်တို့ဒီလိုအင်းတောင်လီလံရတဲ့နိုင်ဦးတို့သားဖာပေါ့နော်ဟိုရဲတွေနဲ့အာနာပိုင်နေနဲ့ပူပေါင်းပြီးတော့ဒီလိုနှိမ့်ဆက်နေတဲ့ဟာတွေကိုလည်းကျွန်တော်တို့အထက်ကနေတီးပြီးတော့အေးအေးယူစေချင်တယ်ဗျနောက်ပြီးတော့ကျွန်တော်တို့ရဲ့ဒီကျွန်တော်တို့ရွာလေးရွာကို Facebook ကာရန်ထားတဲ့ဒီတိုင်းလိုမျိုးဖြစ်နေတဲ့ကျွန်တော်တို့အပေါက်လေးတစ်ပေါက်ပဲဖွင့်ပေးတယ်အဲ့ဒါကြီးကိုလည်းဖွင့်ပေးစေချင်တယ်ဗျပြီးတော့ကျွန်တော်တို့ရွာသူရွာသားတွေပေါ့နော်ဆင်းရဲရင်းအဲကနေပြီးတော့တနိုင်တစ်ပိုင်လေးလှုပ်ရှားခွင့်ရအောင်လို့ဒီကျွန်တော်တို့တောင်းလဲဒီမှန်နေတားထားတဲ့အတိုင်းပဲပုံစားလေးပဲတတ်မှတ်ပြီးတော့ကျွန်တော်တို့လှုပ်ရှားခြင်းနဲ့ဗျအဲ့ဒါမှလည်းကျွန်တော်တို့ရဲ့လူမှုရေးစီးပွားရေးပညာရေးအားလုံးကအဆင်ပြေမယ်လို့ကျွန်တော်ယုံကြည်ပါတယ်ခင်ဗျ